င်းစာအုပ်လေးများဖတ်ကြမယ့် channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲကျန်းမာပျော်ရွှင်ကြပါစေလို့ဦးစွာဆုမကောင်းတောင်းပေးပါရစေ။အခုဆိုရင်တော့ပရိသတ်ကြီးဟာစာရေးသူတိဟအောင်ရေးသားထားတဲ့ဂန္ဓာယတေဝီဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးရဲ့ကောင်မှာအပိုင်း9ရဲ့တင်ဆက်မှုကိုနားဆင်ရမှာပဲဖြစ်ပါရစေ။အဲ့တော့ပရိသတ်ကြီးစိတ်ဝင်စားဖွယ်ရာဇာတ်လမ်းလေးစီကိုအတူတူလိုက်ပါလို့နားဆင်ပေးပါအောင်။ဆယ်ရက်ဆယ်ရက်တိတိအချိန်ကြာမြင့်ခဲ့ပြီးတဲ့နောက်ဝမ်ထင်ရှုပါဆိုရင်မွန်ဂိုနယ်ဆက်ရှိဟူဝမ်မြို့ကိုရောက်ရှိလာခဲ့တယ်။ဟူဝမ်မြို့ကပြည်မနဲ့မွန်ဂိုနယ်မြို့နှစ်ခုစလုံးရဲ့နယ်ဆက်မြို့ဖြစ်တယ်။ဟူဝမ်မြို့ကလေးမှာတည်ငြိမ်လာတယ်။သို့တော်လည်းစီးပွားရေးအရာရောစီးရေးအရာပါအချက်အချာကြာလာတဲ့မြို့တစ်မြို့ဖြစ်တယ်။ဝမ်ထင်ရှုပါဆိုရင်ဟူဝမ်မြို့ကလေးမှာထွက်ခွာလာခဲ့ပြီးတဲ့နောက်အရှိတ်ဘက်ကိုဦးတည်မောင်းနေလာခဲ့တယ်။အရှိစုစုကိုမင်းကိုမောင်းနေလာခဲ့ရင်မိုင်ပေါင်း30မြောက်ခီးပေါင်လာတဲ့အခါမှာတော့လွင်ပြင်တစ်ခုစီကိုရောက်ရှိလာတယ်။အမှန်စင်စစ်တော့မြက်ခင်းလွင်ပြင်ကျဲကြီးတစ်ခုဖြစ်တယ်။အခုသူရောက်ရှိနေတဲ့လွင်ပြင်ကိုမွန်ဂိုဘာသာဖြင့်ဘီကချောင်းပင်လွင်ပြင်ဟုခေါ်တွင်နေ။အဲဒီလွင်ပြင်ဟာဆိုရင်မျက်စိတစ်စုံကျဲပြန့်လာတယ်။လွင်ပြင်တစ်ခုလုံးကိုလည်းစိမ့်လန်းစုပြည့်တဲ့မြက်ခင်းတွေကသာအများဆုံးနေရာယူစုမှုထားတယ်။ထောင်နဲ့တောင်းနေချပြီးညပြလာတဲ့နွားအောင်တိုးတူရာဆိုရင်အဲ့ဒီစိမ့်လန်းစုပြည့်တဲ့မြက်ခင်းလွင်ပြင်ထဲမှာကျက်စားနေကြတယ်။ဝမ်ထင်းရှုဟာဆိုရင်အဲ့ဒီကျေပြန့်လာတဲ့မြက်ခင်းလွင်ပြင်ကိုတရက်နဲ့တစ်နေ့လုံးလုံးအချိန်ကုန်ခံပြီးကြော်ဖြတ်လာခဲ့တယ်။သူဟာဆိုရင်တရက်နဲ့တစ်နေ့တတိလွင်ပြင်ကိုကြော်ဖြတ်လာပြီးတဲ့နောက်လွင်ပြင်ဆက်မလွန်တဲ့အခါအရှိစုစုကိုဆက်လက်ထွက်ခွာလာခဲ့တယ်။သူ့ရဲ့မြင်းကြီးကိုရှေ့ကိုဆက်လက်မောင်းနေလာရင်မှတကနာကြတဲ့အခါမှာတော့သူ့ရဲ့ရှိတက်တဲ့မှာရှိတဲ့တိတ်မူကြီးလာတဲ့နေရာမှာမိကိုးတွေတလိလိလွန့်တက်လာတာကိုတွေ့မြင်လာရတယ်။မိကိုးတွေလွန့်ပြန်ဝေဝဲထိုးတက်နေတဲ့နေရာအဲဒီနေရာမှာဆိုရင်လူတစ်စုံတစ်ယောက်သို့မဟုတ်လူတစ်စုကရှိနေသည်မှာသိကြသည်ဟုဝမ်ထင်ရှုယုံကြည်လိုက်တယ်။ဒါကြောင့်သူဟာဆိုရင်မိကိုးတွေတလူလူလွန့်တက်နေတဲ့အဲဒီနေရာကိုဥတီထွက်ခွာလာခဲ့တော့တယ်။မကြမီသူဟာဆိုရင်ရွေးပြင်တဲတွေစုဝေးတည်ရှိနေတဲ့အဆူပါနေရာကိုရောက်ရှိသွားတယ်။ရွှေပြင်တဲ့တည့်ရှိမှသူမြင်းကိုရက်တန်လိုက်တယ်။အဲဒီနောက်မြင်းပေါ်မှာဆင်းလိုက်တယ်။ဝမ်ထင်းရှုမြင်းပေါ်မှာဆင်းလိုက်ပြီးမရှိမနှောက်မှပဲရွှေပြင်တဲ့ထဲမှာလူနှစ်ယောက်ထွက်လာတာကိုတွေ့မြင်လာရတယ်။နှစ်ယောက်စလုံးမွန်ဂိုလူမျိုးများပင်ဖြစ်ကြတယ်။ထိုနှစ်ယောက်မှာတက်တူရွယ်တူမဟုတ်ကြပါ။တစ်ယောက်ကတော့အသက်20ကျော်ကျော်၊ကြံတစ်ယောက်ကတော့အသက်40ကျော်ကျော်ခန့်ရှိတယ်။ဝမ်ထင်းရှုသူတို့ကိုမြင်တော့ပြုံး၍ဥညွတ်နှုတ်ဆက်လိုက်တယ်။ကျွန်တော်ဟာခရီးသည်တူဖြစ်ပါတယ်။ခရီးဥတီချက်ကတော့ကျင်းစံတောင်တန်းစီကိုပဲဖြစ်ပါတယ်။လောလောဆယ်ကျွန်တော်မှရိတ်ခါဖြတ်သွားတယ်။အဲ့ဒါနောင်ကြီးတို့စီမှာစားနေရိတ်ခါလေးများရှိနေနေလောက်မျှဝေပေးပါလားဗျာ။ဝမ်ထင်ရှုအဲ့ဒီနေရာကိုမွန်ဂိုဘာသာဖြင့်ပြောဆိုနှုတ်ဆက်လိုက်ခြင်းဖြစ်တယ်။မွန်ဂိုလူမျိုးနှစ်ယောက်စလုံးရဲ့မျက်နှာပေါ်မှာဆိုရင်ကျင်းစံတောင်တန်းဟူသောစကားကိုကြားလိုက်ရတဲ့အခါတအံ့တော့ဖြစ်သွားကြရတယ်။သူတို့ဟာဆိုရင်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။အသက်40အရွယ်ခန့်ရှိတဲ့သူကဝမ်ထင်ရှုကိုခြေစုံကောင်းစုံတစ်ချက်ပြန်ကြည့်တယ်။ကျင်းဆက်တောင်တန်းကိုသွားမလို့ဟုတ်လားဟုတ်ပါတယ်မင်းတယောက်တည်းဟုတ်လားဟုတ်ပါတယ်ဗျာဒါမဖြစ်နိုင်တာပဲမဖြစ်နိုင်ဘူးဟုတ်လားဘာဖြစ်လို့လဲဗျာကျင်းဆက်တောင်တန်းကလူသူအယောက်ပေါင်နေတယ်တော်ရိုင်းတရိတ်ဆန်နေလဲတိတ်များတယ်တယောက်တည်းသွားဖို့ဆိုတော့မလွယ်ဘူးအနေရတိတ်များတယ်အန်ဒီရများလဲမတက်နိုင်ဘူးဗျာတတိနဲ့သွားရမှာပေါ့ဟုတ်ဘူးလားနေပါဦးမင်းကဟိုဘာကိစ္စနဲ့သွားမှာလဲလူတယောက်နဲ့သွားတွေ့ဖို့ပါအဲ့လူကဘသူလဲမိန်းကလေးတယောက်ပါဗျာရန်ဆွေးအိမ်ရဲ့နာမည်ကိုထုတ်ဖော်မပြောလို့တဲ့အတွက်ခဝါဝါဖြေဆိုလိုက်တယ်။မွန်ဂိုနှစ်ယောက်ကလည်းတယောက်မျက်နှာတယောက်ကြည့်လိုက်ကြပြန်တယ်။အဲဒီနောက်မွန်ဂိုဘာသာဖြင့်တယောက်နာနာတယောက်ကပ်ပြီးတီတူပြောလိုက်တယ်။အဲဒီနောက်လူချင်းခွဲကဝမ်ထင်ရှုကိုကြည့်လိုက်ကြပြန်တယ်။အသက်ကြီးသောသူကမင်းတွေ့ကျင်တဲ့မိန်းကလေးကိုတို့သိတယ်။အခုတကအံ့ဩရသူမှဝမ်ထင်ရှုဖြစ်တယ်။မိမိကအမိထုတ်ဖော်မပြောဘဲမိမိတွေ့ကျင်တဲ့မိန်းကလေးရဲ့အမိကိုထိုသူတို့ကမိတို့သိထားကြပါသနည်း။နေစမ်းမောင်မင်းကြီးရဲ့နာမည်ကိုတောင်ကျောက်ကဖွင့်မပြောရသေးပဲနဲ့ခင်ဗျားတို့ကဘလို့လောက်ပြီးတော့တိနေနေရတာလဲတိတာပေါ့ဒိုးစီရောဒီမင်းကြီးကြောင့်လာမေးတဲ့လူကနဲမမနေကြတာမင်းလိုပဲပြီမားကရောဒိုးမွန်ကိုပြည်နယ်တွေကကောလာမေးတာတော်တော်များနေပြီကဲကျွန်တော်ပြောမယ်ခင်ဗျားအတွေ့အကြုံနဲ့အမျိုးသမီးနာမည်ကရန်ဆွေအိမ်ဟုတ်တယ်မဟုတ်လားဟုတ်ပါတယ်ဗျာရန်ဆွေအိမ်သူကတကယ်လာတဲ့မင်းကြီးပါပဲလူချင်းတဲ့သူတွေဝိုင်းဝိုင်းလည်နေတဲ့ပင်းကလေးတစ်ဝင်ပေါ့ကွာဒါပေမဲ့သူကရိုးရိုးပန်းတော့မဟုတ်ဘူးနှင်းစီပန်းစူးရှိတဲ့နှင်းစီပန်းနဲ့တူတယ်စူးမှအစိတ်စူးပဲအခက်မသိရင်အသက်ပါဆုံးရှုံးသွားနိုင်တယ်မင်းအနေနဲ့ဖြစ်နိုင်ဒီကနေလှည့်ပြန်တာအကောင်းဆုံးပဲမွန်ဂိုနှစ်ယောက်ထံမှာသိရတဲ့စကားကြောင့်ဝမ်ထင်ရှုပို့ပြီးတော့စိတ်ဝင်စားလာမိတယ်ဟုတ်ရဲ့လားဗျာ
အဲ့ဒီမိန်းကလေးနဲ့ပတ်သက်လို့သူ့အကြောင်းကိုကျွန်တော်တိုက်သိချင်တယ်ကျေးဇူးပြုပြီးတော့တစ်စိတ်လောက်ပြောပြပါလားဗျာကောင်းပြီလေငါလည်းအဲ့ဒီမိန်းကလေးကြောင့်ပြောပြချင်နေတာနဲ့အတော်ပဲကဲလာအထဲဝင်အီတို့ဖြင့်ဝမ်းတင်းရှူပါဆိုရင်တဲအပြင်မှာမိန်းကိုတေးချစွာခြင်အောင်ပြီးတဲ့နောက်မွန်ကိုနှစ်ယောက်နဲ့အတူတဲတဲကိုဝင်လိုက်သွားလိမ့်တော့တယ်အချိန်တွေအားဆိုရင်တဖြည်းဖြည်းကောင်းဆောင်သွားခဲ့လေတယ်ကောင်းဆောင်သွားခဲ့တဲ့အချိန်တို့နဲ့အတူရန်ရှူရရဲ့မွေးစားသမီးဖြစ်သူရန်ဆွေအိမ်မှာတနေ့တခြားကြီးပြင်းလာခဲ့တယ်ရန်ဆွေအိမ်မှာတာမန်မိန်းကလေးများကဲ့သို့အီအီတက်တာမွေးဖွားကြီးပြင်းလာခဲ့ရခြင်းမဟုတ်ပါသူမဆိုရင်မွေးစားမိခင်ရန်ရှူရထံမှ၎င်းသူတော်စင်အမျိုးသမီးကြီးထံမှ၎င်းအစိမ့်မြင့်တိုင်းပညာရတွေကိုသင်ကြားရရှိခဲ့သူဖြစ်တယ်။ပညာရှင်နှစ်ယောက်စီမှပညာအမွေရရှိခဲ့ပြီးလဲသူမရဲ့တိုင်းပညာမှာအလွန်ထက်မြက်ပြီးအလွန်အစဉ်မြင်လာတယ်။ရန်ဆွေအိမ်မှာတိုင်းပညာထက်မြက်အစိမ့်မြင့်ုံတင်မကပါ။သူမရဲ့ရုပ်ရည်မှာလဲသူမတူအောင်ချောမောလှပသူဖြစ်တယ်။သူမဆိုရင်ငယ်စဉ်ကလေးကမင်းစီခဲ့ရတဲ့အတွက်မင်းစီပညာရမှာလဲအလုံးအလုံးကျွမ်းကျင်လာတယ်။ဒါပြင်ခရီးပွင့်အပ်လှုပ်ဝက်လက်နဲ့ပြည့်လွတ်တဲ့ပညာရမှာဆိုရင်သူမကမိခင်ထက်ပင်တာလုံနေသေးတယ်။ရုပ်ကလေးကတခြားမင်းကလေးများနဲ့မတူအောင်လှပနေသည်မှန်တော်လဲသူမရဲ့စိတ်တက်ကမှုကြမ်းတမ်းခက်ထန်လာတယ်။ရက်လဲရက်ဆက်တယ်။တချိန်ကလူတယောက်ကသူမကိုသူတော်စင်ရဲ့မွေးစားသမီးကိုအများရှိမှဝေဖန်ပြောဆိုခဲ့မိတယ်။ထိုလူကိုသူမကလက်နက်ပုံခရီးဝင်းအကလေးတွေဖြင့်ပြစ်လွှတ်လိုက်တယ်။ထိုသူမမျက်လုံးတစ်ဖက်ကန်းသွားခဲ့ရတယ်။ဒါပြင်သူမဟာဆိုရင်အလွန်ချောမောလှပလွန်သည့်ဖြစ်လို့အချို့သောတတိသားတွေမင်းဆိုးရစာစော်ဝါသားသမီးတွေကသူမကိုလာရောက်လမ်းကြောင်းတောင်းရန်မိကြတယ်။သူမဆိုရင်လာရောက်ပြောဆိုတောင်းရန်သူတွေကိုရိုက်နှက်မောင်းထုတ်လိုက်တယ်။အဲဒီနောက်နေသူတဦးတယောက်များသူမထိုင်ကိုမလာဝန်းတော့ပါချင်။အဲ့ဒီဒေသအနီးဝန်းကျင်မှာနေထိုင်သူတွေကတော့သူမမှာအလွန်စိတ်သက်ခက်ထန်ထက်မြက်သူဖြစ်ကြောင်းတီးတူဝေဖန်ပြောဆိုကြတယ်။လူအများကလည်းသူမကိုချစ်လဲချစ်ကြောက်လဲကြောက်လာကြတယ်။ဒါပြင်ဒေသခံလူတို့ဟာဆိုရင်သူမကိုနာမည်ကိုပင်မခေါ်ကြတော့ပါ။နှင်းဖြူမင်းသမီးလေးဟုရတာတင်စားခေါ်ကြတော့တယ်။အဲ့လိုနေထိုင်ရင်မှဒီနေ့မှာသူမဆိုရင်တဲကန်နာရအတွင်းကိုတယောက်တည်းသွားကဂျမားလူစု50ကျော်ကိုတိုက်ခိုက်နှိမ်နှင်းပစ်ခဲ့ပြန်တယ်။ဝမ်းထင်းရှုပါဆိုရင်မွန်ဂိုကြီးပြောသမျှရန်ဆွေအိမ်ချောင်းကိုတိတ်ဆိတ်စွာနားထောင်နေတယ်။မွန်ဂိုကြီးကသူ့ကိုစိုက်ကြည့်လိုက်တယ်။ဒီမှာငါပြောတာကိုမင်းနားထောင်နေတယ်မဟုတ်လား။ဟုတ်ကဲ့ကျွန်တော်နားထောင်နေပါတယ်။ဒီမှာတငယ်စော်ဘွားကြီးရဲ့သားတွေတောင်းရန်ဖို့သွားတာတောင်အာလုံးဒုက္ခနဲ့ရင်ဆိုင်ပြီးပြန်ပြေးလာခဲ့ကြရတယ်။အဲ့ဒါကိုမင်းတတိပြုဆံမှာကွာ။ကိုဒုက္ခကိုရှာရှင်စမ်းမှာနဲ့။ကျုပ်တည်းမစိုးရိမ်ပါနဲ့ဗျာ။ကျုပ်သူ့ကိုတွေးချင်တာတခြားကိစ္စမှာလက်ထပ်ချင်လို့မဟုတ်ပါဘူး။အေးငါကလေမင်းဒုက္ခမရောက်စေချင်လို့တားနေတာပါကွာ။အဲ့ဒီနောက်မန်ဂိုကြီးကထိုင်ရမထားရလိုက်တယ်။သူဟာဆိုရင်မတ်တက်ရက်လျက်မှာပင်ဝမ်းထင်းရှုကိုပြောင်းရွေ့ကြည့်ရင်။ကဲဒီညတော့ဒီမှာပဲတဲပေါ့ကွာ။မနေ့ပြန်မနေ့ကြမှာပဲ။မင်းသွားချင်တပဆိုရင်လည်းဆက်သွားပေါ့။ဝမ်းထင်းရှုကလည်းမွန်ဂိုကြီးနဲ့မွန်ဂိုလူငယ်ကိုဥညွတ်ပြလိုက်တယ်။နောက်တနေ့မနက်မှာတော့ဝမ်းထင်းရှုရက်ဖြင့်တဲပိုင်ရှင်ကိုငွေအနှဲငယ်ပေးပြီးနှုတ်ဆက်လိုက်တယ်။တဲပိုင်ရှင်မွန်ဂိုတို့ကလည်းသူ့ကိုတုံ့ပြန်နှုတ်ဆက်လိုက်ကြတယ်။အဲဒီနောက်ဝမ်းထင်းရှုဟာဆိုရင်မြင်းပေါ်ကိုတက်စီကဆက်လက်ထွက်ခွာသွားလေတော့တယ်။သူဟာဆိုရင်မနာတမ်းပင်ခရီးနေလာခဲ့တယ်။သို့ဖြင့်နောက်ထပ်နှစ်ရက်ခန့်ကြာတဲ့အချိန်မှာသူဟာကျင်းစန်းတောင်တန်းကိုခရီးရီလှမ်းတွေ့မြင်နိုင်ခဲ့ပြီလေဖြစ်တယ်။ကျင်းစန်းတောင်တန်းကိုတော့ဟိုလန်စန်းတောင်တန်းဟူ၍လဲမွန်ဂိုတွေကခေါ်ကြတယ်။ဟိုလန်ဟူသောစကားမှာမွန်ဂိုဘာသာစကားဖြစ်တယ်။အဲ့ဒီအဓိပ္ပာယ်ကတော့မျိုးတန်မြင်ဟူ၍ဖြစ်တယ်။အဲ့ဒီလိုခေါ်တွင်ရခြင်းမှာအကြောင်းရှိတယ်။ဟိုလန်စန်းတောင်တန်းရဲ့ပုံသဏ္ဍာန်အနေထားဆိုရင်ပြေးလွှားနေတဲ့မြင်းတစ်ကောင်နဲ့တူတော်ကြောင်ပင်ဖြစ်တယ်။ဒါကြောင့်လဲမွန်ဂိုလူမျိုးတွေကအဲ့ဒီတောင်တန်းကိုဟိုလန်စန်းတောင်တန်းဟုခေါ်တွင်ကြခြင်းဖြစ်တယ်။မြင်းတစီဖြစ်ခီးပြင်းနေလာတဲ့ဝမ်းထင်းရှုသူဟာဆိုရင်ဟိုလန်စန်းတောင်ကြီးရှိမြို့နှမြို့အနက်တမြို့ဖြစ်တဲ့ခုံနီလိမ့်မြို့ကိုရောက်ရှိလာတယ်။အဲ့ဒီမြို့ဟာဆိုရင်အလွန်တရာမှကျင်းမြောင်းလာတယ်။သို့တော်လဲထိုမြို့မှာလူဦးရေကမှုထောင်ကျော်တယ်။တရုတ်လူမျိုးနဲ့မွန်ဂိုလူမျိုးတဝက်စီခန့်ထိုမြို့မှာနေထိုင်ကြတယ်။မျိုးကလေးတွေမှာဆိုရင်စားတောက်ဆိုင်ဆယ်ဆိုင်ကြော်ကြော်ခန့်ရှိတယ်။ဝမ်းထင်းရှုစားတောက်ဆိုင်တစ်ဆိုင်ရှိကိုအရောက်မှာတော့သူ့ရဲ့မြင်းကိုရက်တန်းလိုက်တယ်။အဲ့ဒီနောက်သူဟာဆိုရင်မြင်းပေါ်မှာဆင်းသက်လိုက်ပြီးဆိုင်အတွင်းကိုဝင်ရောက်သွားတယ်။နေရာလွတ်နေတဲ့စပွဲတစ်လုံးမှာဝမ်းထင်းရှုဝင်ရောက်ထိုင်လိုက်တယ်။ဆိုင်လူလင်တယောက်ကသူ့ရဲ့အနာကိုရောက်ရှိလာတယ်။ဘာလို့ရှိပါသလဲဗျာ။ဝမ်းထင်းရှုကလည်းနှုတ်တစ်ခွန်းနဲ့ဂျုံဖြစ်ပြုတ်လောက်ထားတဲ့မောင်းတစ်ခုကိုမှာချလိုက်တယ်။အဲ့ဒီနောက်ရန်ဆွေအိမ်ချောင်းကိုစုံစမ်းမေးမြန်းလိုက်တယ်။ဒါနဲ့ရန်ဆွေအိမ်ဆိုတဲ့မိန်းကလေးကိုဘယ်မှာတွေ့နိုင်မလဲဗျာ။မိသည့်အကြောင်းကြောင့်မသိပါ။ဝမ်းထင်းရှုကအဲ့လိုမေးမြန်းလိုက်တဲ့နဲ့ဆိုင်လူလျင်မျက်နှာမှာခွက်ကနေတစ်ချက်ပြတ်သွားတယ်။
Sang lưu liền rồi, mi ti tàu biển cá nhà mà biểu về, quán thiên sư bảo mà, xong phải thoát qua tòa đấy. Sang lưu liền chuyển mũi chào, quán thiên sư ăn ở tòa mì đấy. Tôi hòa rồi, bảo yến trình cổ đã chăm nhà huy huệ kể cả chỉ số lại đấy. Tôi biết sắp về anh mà lưu tông nhau thay nên tìm cổ tôi lại rồi đấy. Ấy lưu tông nhau cả lấy tự cổ, chế sông cao sông kể cả chỉ số này đấy. Quán thiên sư thua tôi đi cổ biểu ra lại bì. Sang suy anh cổ phải mà tôi này mới lấy rồi, nhưng chắc bị bà làm sao? Thua lưu tông nhau vậy miền nào mà, phiêu phép phiêu yếu phải tòa biển đấy. Tôi rủ em nhớ nào mà lấy, sẽ đẩy thả tình này, đã phải cố phải đủ lệ thoát tỏa ra đấy. Tôi rủ em phương phục của chị bị, quán thiên sư, ạ chí chế, ạ ạ tên tỏa mì đấy. Thôi lưu lúc hả rồi, sẽ xuôi em hữu em yêu cháu nhau phía, ạ bé cháu, ý mẹ nhớ nào biết tỏa cháu bà tình này. Quán thiên sư, ấy lửa nhìn tới xóa truy nỉ mì xe, sang bài xe tôi rủ em đi cố xa lên là đấy. Tại ngày ạ, phải tôi cố truy chân lộ lệ. Chân nọ, sẽ xuôi em chồng mỹ bây giờ, mỹ ngồi chia ra, đi nhà ta hậu cảm trừ, mỹ nhà ta chán này tạm hậu là, hậu bà đấy, cho nó bị má là bà, ó, đã chẳng có, u rồi cho nó nhà đấy, cho nó nám lấy bà ốp già, cho nó mỹ để mỹ cô này mà, bảo đi nhà má bà toàn lười lấy, mỹ ná lấy à, cho bây giờ mà bỏ lấy, ta sẽ thế mà, sai bài xuyên à rồi, không được lớn người xuyên như vậy, quán thiên sư yếm mà thay xa lại đấy, ai nào, đủ thì ta lười hả, tiêu, ném chuột miếng thì mỹ lười về khó trả đấy quá. Xin xui anh lụt bởi tư vào mà mà khó chá bù. Đã chá lụt à khó ra lại mà chạy bù. Ê ra, nào mình tu cháu mì chèn. Nên phiêu mình tâm mì lì lụt bè mì bà. Bè rộng mà, xin xui anh xui đẹp nè mẹ nè mẹ mì nè chá yè là. Bà phí lụt lẹp chá. Tư vào, đủ yè xin tạc kèm phía nè. Đủ yè thị tạc đó vầy mà. Lưu xú tạc khu nè đầm nhá rì yè xa ngạ kinh huy bì. Đủ đất rì, ạ khu lụt y chân chân đủ đi ta lùi ra, tự chế kiện lấy ra đấy anh này, ném chịu miếng đâm lì lùi về, còn chịu khó trả đấy. Nên mẹ chỉ có bị béo này, tự mình lấy ra chẳng mà bỏ, học phu la. Ấy đi chàng cô xem già này mà, sang xem em nhà lông em mà, xem suy em bỏ, anh lông lấy ra chế kiện này, em mua ya, thêm ta bỏ lên đi đấy. Quán thiên sư mà, sang bàn xem béo tâm nhà, nó thằng em mà, không được xét xét nên nên mi đấy. Anh mẹ nó, ý đi ta mà đi thành trả đấy tự đi học xong, xem suy em cô, tự lùi về chỉ số xem đầu phe, chỉ nhớ cố quên đi trả tiền ta phe cháu, nó lấy lại đấy. A chóng nhà rì cổ ná lè bì tì nọ, quán thiên sư gà, chén sáng đoàn gù tè yà mì khí lan chàng gù sáng bàn xinh gù mì miên lại đấy. Chén sáng đoàn đàn gù yà ọn tòa yà mì khí lan gù tì tì nè, tù à, chá tì ngùi gù xinh bì bì, xá tàu xài mà trách khe lì rô đấy. Quán thiên sư gà xuyên, chén sáng đoàn đàn xì gù ư tì trách khoa lạ kê đấy. Tù à xuyên, ế đi đoàn nè bà tà tì chóng nhà rì gù, lá mà tùy tìm nhà lù rì gù mì miên sông sáng kê đấy. Ấy lưu sơn sáng mì miệng nhé mà, em mẹ mẹ thêm bê, tù tà tên tà khu gù yà xì kê đấy. Ấy tà tên ngà rộ, à khu là, sáng ngà yên nì mà xà bì, chế sáng đoàn đàn thì tà tà vay mà xì đề cho đi mà, miễn xì bảnh vệ dân bà rò mì hù tò tà tên bình chất đấy. Cái này à xôi, sạ tông nhàn nịp chất đấy. Tôi xử lý nó, miễn xì bảnh vệ dân bà nhà mà, nè yà tà lưu rô đấy. Quán thiên sư yà xây thêm mà, xuyên xuất anh à xôi, miễn xì bảnh vệ mà, mẹ lưu ế kè. Bà vẫn xem bài lấy nhiều dòng tiền đấy. Ta chào, tôi là Xuân. Những bài về trên ba mẹ nhà cô, tôi học tiếp sự bộ sống trở lại đấy. Trên đuôi tập phi phi công sống lại mà, sáng ngày này cô giáo sư là bị lép chết đấy. Sáng ngày này phi lâu, y nè cả những bài về trên ba mẹ nên chú ý chỉ biến chết đấy. Lẽ mà chỉ bảo mà Xuân, lưu đi lâu lâu vào phi, đủ mà bảo ông xí gan đi đấy. Quán thiên sư ăn ở tòa mì đấy, lưu đại nhà miền nào bảo mà rồi, nơi thằng ai áp chế để dây dòng để bỏ lên đi đấy. Sao tao sai này lưu mà lấy, lưu em nhà áp chế bị chết đi đấy. Từ lúc nào rồi, với con sao lại với xem bị YouTube biểu truyền đi ra đấy. Lưu đi mà cả bảo, miền núi cả lấy miền biểu soạn xin đi ra đấy. Bọn đi tận này, chủ đi áp chế rồi vậy, đi mua khách tận núi cả lấy, chụp phao chụp bao lại đấy. Ở đây này cả, miền gì biển về trên bao giờ này bên phía trên thì được cả. Bạn vừa nhận lời bảo mà rồi, xin lỗi miền mà đấy, tôi đã đánh tông trong thằng thà đấy. Ở đây đánh thấy bảo mà rồi, tôi đi gặp ông anh người lên thủ thà đấy. Bạn vừa quên của chị bị, quan thiên sư mà hiện tại thấy không là đấy. Tôi nói rồi, xin suy anh cô, tuy miền lối xây dựng đã phá hoại phía bảo làm gì đấy. Xin suy anh mà đi kế từ đó, bên lề từ phía lề mình đấy. Giờ thì cho mà là ba từ phía lề mình là. Tôi mà họ, ở dưới đàn từ phía lề mình là. Ở đây chơi chơi cô, mà cha mẹ chơi chơi, nhà quá chơi chơi. Tông tại suy miền này nó mà lại phía đấy. Quán thiên sư à rồi, miền cổ phía nhân xóa mong gạo, lưu ông nhà này cổ phía phía trên đô nguyên là đấy. Lưu ông nhà cả lấy, quán thiên sư cổ lại dị trả đấy. Ê đi nào, tôi lấy, miền sĩ bảnh về huyền mỹ tử trụ phía hà miệng dưới xa gạo, tôi cổ lãng phải bị lại trả đấy. Ý tôi phía tôi à rồi, miền sĩ bảnh về chân bà nhà này à, chú hoa anh đi cổ cháu mong xóa giáo sĩ là kê rồi đấy. Mà cha mẹ, phong lâu này cha mà, xem biến xóa mong là đấy, miền này còn cổ trên miền là nhà đấy.
အနာကိုရောက်လာတော့မှယောက်ျားလေးတွေမဟုတ်ဘဲမိန်းကလေးတွေဖြစ်နေကြောင်းသိလိုက်ရတယ်။ဝမ်တင်ရှုအဲ့ဒီမိန်းကလေးနှစ်ယောက်ကိုတေချာစွာအကဲခတ်ကြည့်ရှုလိုက်တယ်။မိန်းကလေးနှစ်ယောက်စလုံးရုပ်ရည်တန်ပြန်နေ။သူတို့ရဲ့ဝတ်စားတွေအရဆိုရင်အယောင်သွေးအဖြစ်အလွန်ဆူရှတောက်ပလွန်တယ်ဟုထင်မိတယ်။သူဟာဆိုရင်အနီးမှာရှိတဲ့လူတစ်ယောက်ကိုလှမ်းမိလိုက်တယ်။သူတို့ကဘသူတွေလဲဗျ။ဒါလား။သူတို့တွေကရှာအိမ်မှုရဲ့သမီးတွေပဲ။ဟိုဘက်ကအနေအောင်ဝတ်ထားတဲ့လူကအကြီးလေနာမည်ကတော့အရှမ်းကော်တဲ့အစိမ်းရောင်တဲ့လူကအငယ်ရှမ်းကျူတဲ့ဘာလဲသူတို့ကပြိုင်ပွဲဝင်ကြမလို့ပေါ့ဟုတ်လားဟုတ်တယ်သူတို့ညီမကမိန်းကလေးတွေပြင်မဲ့အမင်းစီကျွမ်းကျင်နေမြားပြစ်လဲထူးကျွန်ကြတယ်။အော်ဒါနဲ့ရန်ဆွေဝမ်တင်ရှုသူ့ရဲ့ပစက်ကိုချက်ချင်းပင်ဘရိတ်အုပ်ပြစ်လိုက်ရတယ်။မွန်ဂိုလူမျိုးတွေကရန်ဆွေအိမ်ကိုပြောလျင်မကြိုက်တတ်ကြဟုသောအချက်ကိုသူတတိယလိုက်ရဖြစ်တယ်။သူပြန်ပြင်ပြီးပြောလိုက်တယ်။ဟုတ်ဟုတ်နင်းဖြူမင်းသမီးလေးကလာပြီးတော့မပြိုင်ဘူးလားဗျ။သူကိုပြန်လဲဖြေးသားနေသူဟာဆိုရင်နှင်းဖြူမင်းသမီးလေးဟူသောအမိကိုကြားရတဲ့အခါမှာသူ့ရဲ့မျက်နှာပေါ်မှာဆိုရင်လွန်စွာလေးစားကြည်ညိုတဲ့အရေးကြောင်တွေပေါ်လွင်လာတယ်။ဟာ၊ तू မလာလို့ဘယ်ဖြစ်ပါမလဲဗျာ။ तू မလာရင်ပြိုင်ပွဲကအခုလိုပဲစီတော့မလဲ။ तू လာရမှာပေါ့။ तू မလာရင်မစီဘူးဟုတ်လား။ဟုတ်တယ်။ဒီပွဲမှာပရိသတ်ဒီလောက်ထူးထူးကဲကဲစီကားနေတာဟာနှင်းဖြူမင်းသမီးလေးကိုတွေးချင်လို့ပဲ။သူ့ရဲ့စွမ်းရည်ကိုကြီးကျင်လို့ပဲဖြစ်တယ်ဗျာ။ဒီတော့ဒီပွဲကို तू မလာလို့ဘယ်ဖြစ်ပါမလဲ။ तू လားကိုလာရမှာပေါ့ဗျာ။ဒါနဲ့ခင်ဗျာပြိုင်ပွဲကဘယ်ချိန်စမှာလဲ။စမယ့်ချိန်ရောက်ခံနေနေပါပြီ။ဟောပြောရင်ဆိုရင်ဟိုမှာတူလာနေတယ်လေဗျာမတွေ့ဘူးလား။ဝမ်တင်းရှုဟာဆိုရင်ထိုသူညွန်ပြရာကိုလှမ်းကြည့်မိလိုက်တယ်။တကူလုံးဆွဆွဖြူဖွေးနေတဲ့မင်းတကောင်ဟာဆိုရင်လှပတင့်တယ်စွာပြေးလွှားလာနေတယ်။အလွန်လှပပြီးကိုလုံးကိုတဲ့ခြေတံလက်တံအချိုးစဲလွန်စွာပြပြတဲ့မင်းတကောင်ပင်ဖြစ်တယ်။သူမြင်းပေါ်မှာဆိုရင်ဖြူဖွေးတဲ့အင်ဂျီလက်ရှိလက်ကျန်ဝတ်ဆင်ထားပြီးအောက်ပိုင်းမှာတော့မိကူးရောင်ပေါင်းပြီးဒူးစစ်ထီရှိတဲ့တရေဖနှက်တွေကိုဝတ်ဆင်ထားတဲ့မိန်းကလေးတယောက်ဟာဆိုရင်ကြည့်၍မဝနိုင်တော့အောင်လှပသည့်လှချင်းမျိုးဖြင့်စီးနင်းလိုက်ပါလာနေတယ်။အဲ့ဒီမိန်းမချောကလေးရဲ့ဥကောင်းပေါ်မှာဆိုရင်ရွှေကြည်တိုးအောက်ထပ်တလုံးကိုစောင်းထားတယ်။သူမိန်းကလေးဟာဆိုရင်ရဲရဲဆက်ဆက်လှပချောမောလာတယ်။ဝမ်တင်ရှုမှာအဲ့ဒီမိန်းကလေးကိုမြင်တွေ့ရသည့်ခဏတွင်တလောကလုံးပြုတ်ပြတ်ဝင်းထိန်သွားသည်ဟုပင်ထင်ရောက်လာမိတယ်။တင်စားရမည်ဆိုလျှင်တော့သူမဆိုရင်ကြီးကန်းတို့ရဲ့အလဲမှာချောမောလှပပြပြတင့်တယ်နေတဲ့ဥရောင်းငှက်မလေးကဲ့သို့ထင်ရှားပေါ်လွင်နေတယ်။ဝမ်တင်ရှုမိန်းကလေးကိုကြည့်ပြီးအသက်ရှူရမှာပင်မိမျောသွားသည့်အလားမှင်တက်ငေးမောနေမိတယ်။ထိုစဉ်နှင်းဖြူမင်းသမီးလေးရောက်လာပြီးလူအုပ်ထဲမှတစုံတစ်ယောက်ကစတင်ဟစ်အော်လိုက်တယ်။နှင်းဖြူမင်းသမီးလေးကြားမှာပါစေ။နှင်းဖြူမင်းသမီးလေးအသက်ရကြောင်ရှေ့ပါစေ။ဟစ်ကျွေးနှုတ်ဆက်တန်တို့ဟာဆိုရင်တောတောင်တစ်ခုလုံးဟိမ့်ထွက်သွားသလားထင်ရလောက်အောင်ပင်ဖြစ်နေလေသည်တကား။နှင်းဖြူမင်းသမီးလေးသူ့မဟုတ်ရန်ဆွေအိမ်။သူမဆိုရင်အပရိသတ်တွေကိုလက်ကလေးတစ်ဖက်ဝေယံတောက်ပြန်ရင်နှုတ်ဆက်လိုက်တယ်။ဝမ်တင်းရှုမှာအခုတော့ရန်ဆွေအိမ်ကိုကြည့်ကမှင်တက်နေတယ်။လူအများကချစ်ခင်မျက်နှူးကြမည်ဆိုလျင်လေချစ်ခင်မျက်နှူးလောက်ပေသည်ဟုသူတွင်းနေမိတယ်။ဝမ်တင်ရှုတယောက်အတွေးများစွာအငေးများစွာနဲ့ရောက်ရက်ခန့်နေစမှာပင်အချက်ပေးခရတန်တွေကရှေ့လျားစွာထပ်ပေါ်လာလျော်တယ်။မရှိမနှောင်းမှာပင်ဘုံတန်တွေကလည်းစူညံစွာထပ်ပေါ်လာလျော်တယ်။ဤအတန်တွေကမြင်းစည်းပြိုင်ပွဲစတင်ပြီဖြစ်ကြောင်းအချက်ပေးတန်တွေပင်ဖြစ်တယ်။မြင်းစည်းပြိုင်ပွဲစတင်ပြီဖြစ်လို့ရာပေါင်းများစွာသောမင်းတွေအားဆိုရင်မူလရပ်တန့်နေကြတဲ့နေရာများမှာတဟုံတို့ပြေးထွက်သွားကြလျော်တယ်။တပြောင်ပြောင်ထွက်လာတဲ့မြင်းခွာတန်းတဲ့တူလူအများရဲ့အာပေဟစ်အော်တန်းတွေကလည်းမြေတုံခမန်းစူညံသွားတယ်။ဝမ်တင်ရှုဟာဆိုရင်ပြိုင်ပွဲကိုကြည့်ပြီးရှင်သက်အံ့ဩနေမိတယ်။သူ့တသက်မှာဤမြများပြားလာတဲ့မြင်းတွေတပြိုင်တည်းရှင်ပြိုင်ပြေးလွှားနေကြတဲ့မြင်းကွင်းကိုဤတစ်ချိန်သာမြင်ဘူးသေးသည်ဖြစ်လို့ဝမ်တင်ရှုရဲ့မျက်စိထဲမှာလကောင်းရှင်နေစိတ်ထဲမှာလကောင်းထူဆန်းအံ့ဩငေးမောဖွေရာလိုဖြစ်သောပြည့်နှက်သည့်ထက်ပြည့်နှက်နေလျော်တယ်။သူဟာဆိုရင်လက်တစ်ဖက်ကိုမြောက်ကနှင်းဖြူမင်းသမီးလေးကိုလှမ်းအောင်ပြလိုက်တယ်။ဟေးရန်ဆွေခဏနေပါဦးမင်းတို့အရေးကြီးတဲ့စကားပြောချင်လို့ဝမ်တင်ရှုအော်ပြောလိုက်တယ်သို့တော်လဲသူ့ရဲ့အော်တန်မှာမင်းခွာတန်တို့နဲ့လူအများရဲ့ဟင့်အော်အားပေးတန်တို့အကြားမှာတူးမပေါက်နိုင်ပါချေဝမ်တင်ရှုဟာဆိုရင်သူ့ရဲ့အော်တန်ကိုရန်ဆွေအိမ်မကြမ်းသိရတဲ့နဲ့သူမြင်းမောင်ကိုတက်လိုက်ပြီးလူအုပ်သားမှာတိုးထွက်ပြီးကွင်းအတွင်းကိုဝင်ရောက်သွားလျော်တယ်ရန်ဆွေအိမ်ရဲ့နောက်ကိုမြင်းတစီဖြစ်လိုက်ပါသွားရမှာဟေးရန်ဆွေခဏဆောက်ပါဦးအရေးကြီးတဲ့စကားတစ်ခုပြောစရာရှိလို့ပြိုင်ပွဲကြီးပြိုင်သက်တွေကထူးခြားတဲ့မြင်ကွင်းကိုကြည့်ပြီးရုပ်ရုပ်တဲတဲဖြစ်လာကြတယ်။ဟာဟိုတငယ်ကဘယ်ရလဲကွာသူ့မှာပြိုင်ပွဲဝင်နေမှလည်းမတွေ့ရပါလား။ဟာဒုက္ခပဲဒီတငယ်ကဘာဝင်ရှောက်တာလဲ။ဟေးဟိုလူဟိုလူဟာဒီလူကစီကဖောက်တာပဲသူ့ကိုရက်ခိုင်းလိုက်။အေးလူတယောက်တစ်ပေါက်ဝိုင်းအောင်အော်ဟဲတန်တွေကပြိုင်သက်တွေစီမှာစူညံစွာထွက်ပေါ်လာလေရော။
မကြမီပြိုင်ပွဲဝင်စီကံထိုင်နေအဖွဲဝင်လူကြီးတွေကနင်းကိုစီစီကဝမ်တင်ရှုရဲ့နောက်ကိုလိုက်သွားကြလေရောတယ်။သူတို့ကဆိုရင်ဝမ်တင်ရှုကိုဟန်တားဖို့ကြိုးစားကြတယ်။သို့တော်လည်းဝမ်တင်ရှုရဲ့မျက်မှောက်အလွန်အပြေးတန်လာသည်ဖြစ်လို့ထိုသူတွေကိုကြော်ဖြတ်ပြေးသွားလေတယ်။ဒီမှာရဲဆိုရင်မင်းငါစကားကိုနားထောင်စမ်းမအရေးကြီးတယ်။ဝမ်တင်ရှုအတန်ကုန်အော်ဟစ်ပြောဆိုလိုက်ပြန်တယ်။သို့တော်လည်းရဲဆိုရင်အိမ်မှာဝမ်တင်ရှုရဲ့အတန်ကိုပင်မကြပါ။ရှေ့သူသာပြင်းပြင်းဆက်ပြေးနေတယ်။သူရဲ့မြင်းဟာဆိုရင်အလွန်လှည့်မြန်တဲ့မြင်းတစ်ကောင်ဖြစ်တယ်။မကြမီသူဟာဆိုရင်အရှုပ်ရှုပ်အထွေးထွေးဖြစ်နေတဲ့မြင်းအုပ်တွေကြောင့်မှတိုးထွက်လာပြီးရှားအိမ်မူရဲ့သမီးနှစ်ယောက်နောက်ကိုအမိလိုက်တယ်။ပြိုင်ပွဲကြီးတဲ့သူတွေနဲ့ပရိသတ်တွေကတော့ပြိုင်ပွဲဝင်အတွင်းကိုမစီမဆိုင်ဝင်ရောက်လာတဲ့ဝမ်တင်ရှုကိုအော်ရင်ဟန်တာကြတယ်။သို့တော်လည်းဝမ်တင်ရှုမိတိဟန်တာမှုကိုဂရုမစိုက်ပါ။နှင်းဖြူမင်းသမီးလေးနောက်ကိုသာတဲတဲမဲမဲလိုက်ပါနေတယ်။ရန်ဆွင်ရန်ဆွင်ခဏစောင့်ပါဦး။သူဟာဆိုရင်အော်ရင်ဟင်ရင်မှပင်ရာအိမ်မူသမီးနှစ်ယောက်ကိုကြောက်တတ်သွားတယ်။နှင်းဖြူမင်းသမီးလေးဟာဆိုရင်ရှေ့ဆုံးမှပြေးသွားနေတယ်။ဤပြိုင်ပွဲမှာမိမိသာပထမရမည်ဟူ၍လဲသူယုံကြည်နေတယ်။ရာအိမ်မူရဲ့သမီးနှစ်ယောက်ကမူဝမ်တင်ရှုဟာဆိုရင်နှင်းဖြူမင်းသမီးလေးကိုအနောက်ရှက်ပြေးသူဖြစ်သည်ဟုထင်မှတ်မှားသွားကြတယ်။သူတို့နှစ်ယောက်စလုံးတယောက်ကိုတယောက်အချက်ပြကဝမ်တင်ရှုရဲ့နောက်ကိုအမိလိုက်ကြတယ်။အဲ့ဒီနောက်ဝမ်တင်ရှုကိုဝိုင်းပြီးကြာပေါ်ဖြစ်ဝိုင်းဝန်းရိုက်နှက်တိုက်ခိုက်ကြလေတော့တယ်။ဝမ်တင်ရှုဟာဆိုရင်သူ့ကိုမစီမဆိုင်ကြာဖို့ဖြစ်ဝိုင်းရိုက်ကြတဲ့မိန်းကလေးနှစ်ယောက်ပေါ်ဒေါပွားသွားတယ်။သူဟာဆိုရင်ဓားကိုဆွဲထုတ်ပြီးပြန်လဲချင်းချလိုက်လေတော့တယ်။ထိုစဉ်ရှေ့ဆုံးမှပြင်းနေတဲ့နှင်းဖြူမိန်းကလေးကနောက်ကိုလှည့်ကြည့်လိုက်ပြန်တယ်။အဲဒီကနှင်းဖြူမိန်းကလေးဟာဆိုရင်ကြာဖို့ကင်မိန်းကလေးနှစ်ယောက်ကိုဓားကင်ပြီးရင်ဆိုင်နေသူဝမ်တင်ရှုကိုတွေ့မြင်လိုက်ရလေတော့တယ်။နှင်းဖြူမင်းကလေးမျက်မှောင်ကျုပ်သွားပြီးပြေးနေတဲ့မင်းကိုလည်းပြန်လိုက်ပလိုက်တယ်။ယောက်ျားရဲမကြီးတယောက်ဖြစ်ပြီးအားနွေးတဲ့မင်းကလေးတွေအပေါ်နိုင်ထက်စင်းနေပြုတ်သူဖြစ်ပြီးလဲဝမ်တင်ရှုအပေါ်အထင်လွဲမှသွားတယ်။သူကြာဖို့ကိုဝင်လိုက်တယ်။ဟေးရှင်ကဘာတူလဲ။ဘာဖြစ်လို့မင်းကလေးတွေအပေါ်မှာဗိုလ်ကျချင်ရတာလဲ။နှုတ်မှလည်းမေးတယ်။လက်ကလည်းမနေပါ။ဝဲမြောက်ထားတဲ့ကြာဖို့ကဝမ်တင်ရှုရဲ့မျက်နှာစီကိုရွှမ်းကနေမိတမ်းပေးကပြေးလွှားဝင်ရောက်လာလေတော့တယ်။ဝမ်တင်ရှုအဲ့ဒီကြာဖို့ရိုက်ချက်ကိုကမန်းကတန်ရှောင်တိန်လိုက်ရတယ်။ဟေ့ငါမင်းတို့ဘာမှမလုပ်ရသေးဘူးနော်ဘယ်နဲ့ငါ့အိမ်မှာရွှေ့ပြီးတက်တက်ရန်ရှာချင်ရတာလေဝမ်တင်ရှုဟာဆိုရင်မင်းကလေး၃ယောက်စလုံးရဲ့ကြာဖို့ရိုက်ချက်တွေကိုအလူအလဲခုခံကာကွယ်နေရတယ်မွန်ဂိုလူငယ်မြင်းစီသမားတို့ဟာဆိုရင်လည်းဆက်လက်မပြေးကြတော့ပါအဲ့ဒီနေရာမှာပင်ရပ်တန့်လိုက်ကြတယ်သူတို့ဟာဆိုရင်နှင်းဖြူမင်းသမီးလေးနဲ့ရှားအိမ်မူသမီးနှစ်ယောက်တို့နဲ့ရှင်ပြိုင်တိုက်ခိုက်နေသူလူစိမ်းကိုဝိုင်းရံလိုက်ကြတယ်အဲ့ဒီနောက်စုံစမ်းမေးမြန်းခြင်းမပြုတော့ဘဲကြာဖို့တွေဖြစ်ဝိုင်းဝန်းတိုက်ခတ်ရိုင်းနေလိုက်ကြလေတော့တယ်ဝမ်တင်ရှုမှာအဲ့ဒီလိုတိုက်ခိုက်မှုကိုပြန်လည်မခုခံခဲ့ပါချေ။ဟေးဟေးလူတွေဟေးလူတွေခင်ဗျားတို့လူမားမယ်နော်။ကျောက်ကလူဆိုးမဟုတ်ဘူး။ရန်သူလည်းမဟုတ်ဘူး။ဟေးလူတွေကျောက်စကားဆောင်အောင်နားထောင်ကြပါအောင်ဗျာ။ဝမ်တင်ရှုအတန်တန်ပြောပြနေတော့လေသူ့ရဲ့စကားကိုမွန်ဂိုလူငယ်တွေနားမဝင်ကြပါချေ။ဒရက်ဂျန်ဝိုင်းရီတာသူ့ကိုတိုက်ခိုက်နေကြတော့တယ်။တို့ဖြစ်သူ ਆ ဆိုရင်လက်ထဲမှာဒါကိုဟွေရမ်းလိုက်တယ်။ထက်မြက်စမ်းကြတဲ့ဓာတ်တိုင်းခွက်တစ်ခွက်ထွက်ပေါ်လာတယ်။ဝိုင်းရံထားကြတဲ့မွန်ဂိုလူငယ်တို့မှဝမ်တင်ရှုရဲ့ဓာတ်တိုင်ခွက်ကြောင့်ရှဲကနဲ့နောက်ဆုတ်သွားကြတယ်။အဲဒီနောက်သူတို့နောက်ဆုတ်သွားကြစဉ်ဝမ်တင်ရှုလည်းထိုးဖောက်ထွက်ပြေးသွားလျော်တယ်။ဝမ်တင်ရှုလေရက်လင်မြန်ခြင်းမျိုးဖြစ်အမြန်ဆုံးပြေးထွက်သွားခြင်းမျိုးလည်းဖြစ်တယ်။နှင်းဖြူမင်းသမီးလေးမင်းကိုလှည့်လိုက်တယ်။သို့တော်လည်းဝမ်တင်ရှုမှဟိုးအဝေးကိုရောက်ရှိသွားပြီလည်းဖြစ်တယ်။ဝမ်တင်ရှုကဝင်နောက်လိုက်မိသည်ဖြစ်လို့ပြိုင်ပွဲမှာအပြေးမထွက်ဘဲပြီးဆုံးသွားရလျော်တယ်။မွန်ဂိုလူငယ်တွေနဲ့ရှားအိမ်မူရဲ့လူစုတွေကလည်းကျင်းစံတောင်းချင်ရင်တစ်ခုလုံးပိုက်ဆိုင်တိုင်းများမြေလန်ရှာပွေကြတော့တယ်။သို့တော်လည်းဝမ်တင်ရှူရဲ့အရေးအယံကိုပင်မတွေ့ရတော့ပါချင်။ရန်ဆွေအိမ်မှာစိတ်ထဲမှာမကြည်မနဲ့ဖြစ်နေချင်ပြီ။သို့တော်လည်းတရက်ခန့်ကပျောက်ကွယ်နေပြီဖြစ်လို့မိတို့များမတက်နိုင်ပဲလက်မိုင်ချနေရတော့တယ်။ညအချိန်မို့ကောင်းကင်တစ်ခွင်လုံးအလင်းရောင်မှိန်ဖြော်နေတယ်။လာကိုရဲလည်းဖြစ်တယ်။ဝင်းကျင်တစ်ခုလုံးမှောင်မဲခြင်းကသာကြီးစိုးနေတယ်။ငင်းနေနေပြီလည်းဖြစ်တယ်။သို့တော်လည်းရန်ဆွေးအိမ်မှာအခုချိန်ထိအိတ်မပြောသေးပါ။သူမဆိုရင်ကတင်ထက်မှာမကြည်မချမ်းဖြစ်တယောက်ထဲထိုင်နေတယ်။နေကင်းကပြိုင်ပွဲမှာဝင်ရောက်နှောက်ယှက်သူကိုမကြည်မနှက်ဖြစ်နေတယ်။ထိုလူသာဝင်မနှောက်ယှက်ရင်ပြိုင်ပွဲမှာသူမပထမဖြစ်မည်။အခုတော့ရန်ဆွေးအိမ်မကြည်မနှက်ဖြစ်ဒေါသတကြီးတောက်ခေါက်လိုက်တယ်။ထိုစဉ်မိတန်နဲ့အတူရွက်ပြင်တဲ့ရဲ့ခေါမိုးထိတ်မှာရုတ်ခနဲလှောက်ခတ်သွားတယ်။ရန်ဆွေးအိမ်ကဆိုရင်အစိမ့်မြင့်တိုင်းပညာတက်ကြွထားတဲ့မိန်းကလေးဖြစ်တယ်။လှစ်ခနဲလှောက်ရှားလိုက်တဲ့အတိုင်ကိုကြားရကြုံဖြင့်လေတိုးတန်လားလူကတ်တန်လားခွဲခြားသိရှိနိုင်တယ်။အခုတန်ဟာဆိုရင်လူတယောက်ရောက်ရှိလာတဲ့ဟုသူမှတက်အပ်တွေးသိလိုက်တယ်။
Tu ma soin, thay ama sakne thay lai de. Ta sa the ma bin, tha ko kao yu bita phe ni de. Tho se ma bin, shwe phe de tuen ko, lu ye ka shek ne yao shi la li ro de. Xian sui en ka, de tuen yao shi la tu ko lan zi lai de. Ni kien dong ka, piang bue ma huen yao nao shia toa tu. Pacha ma ro, tho tu ko ji bi, tu ma chong an an phe toa mi de. Tu to le, era ka ro, ta ting ka bi phe de. Cha chen, ta di piang wala bi, le the ma shi ye ta ko, tho tu ko ta hong du huen yao ta khai la li ro de. Wan Ting Shu ma, Xian Sui En ye da zai dui ko lu ang bei ma ne ji xiang deng ni ya de. Wan Ting Shu wa soin, Xian Sui En ye dai kai mu ko dong bian zai mi shi ba. Tu wa soin, xiang yin deng yin phit da nao ko sou kwa da de. Xian Sui En ga mu tu ko te te me me dai kai yin shi ku du la ni de. Wan Ting Shu ga ro nao ko cha ka ne lai ga pi lwa da de. Xian Sui En ma ji ma na phi, tu ye nao ma de rua chan pi lai ni de. Yi tu phi, ti yao ga shi ma bi. Tiao ka nao ma atin lai niya ma cha mi tu ruwa soin shwe phin de mya ne alon alan wei kwa de niya ko yao shi la le yo de wan tin shu shwe phin de rue ne wei kwa de niya ko yao shi la man tadi pyu mi ye kha ma tu sat ma phi ro be che lan ko yet tan lai de lan na phat ko ka pya lai de pi lo tat ta mya mat ta mya mon ko saka phin le shin lin pyo pya lai de di ma yan sui chauk ko atin ma lwe ba ne chauk shin pya de saka ko na thaw ma au chauk kmyaw shin pya sia shi de ไอ้ สกากูจ้าย่าได้คามายันซวยเองอั้นอ้าตื่นตัวกะฉีแลนยัดตันไลเด้ตูม้าซวยวันเทิงชูกูเมี่ยหมองกอบีตีไลเด้เปียวซันบาเปียวมะรู้เลยตะเกเรนเปียวย่ามีซูรอเลยเปกาซาวีบากูอะยินเปียวย่ามีไม่ติผิดกาวันเทิงชูมาจองซีซีแยกจีนิมีเด้โทเซนยันซวยเองใส่มชีนายหันผิดเมี่ยหมองจองเองมีนี่อ่ะไม่จ้าบุล่ะเฮ้ยเปียวเลยตึ่มอ่อวาเน่เปียเปียวบ่มั้ยจีมาจอกกะตะจ้าลุไม่หอบบ่มีเอ็มมีเยจองเปียวเปียจังลุเมงกูไล่ช่าเนี่ยลุบา เจ้าอคูเต้กันนายเอาเผ็ดไปใครวิจิอ่ะลาแกย่ะล่ะไม่เหมียวเลยมั้ยยันซวยเองเนี่ยเมียนามาเจ้มายามาเปียวเปียงตัวเลยชินญ่อสีกูทูฉ่ายถ่าได้ทาวกูอ้าวกูล่วยชะไล่เด้ชิงอ่ะจม้ามีกูตุ้ยเก๋เลยหุล่ะหุบ่ได้ตูอคูเป็นมาเลยบาลุชิ่งอูลุไล่ตาเลยหวันเทิงชูมาฉะฉิงละตะล้อจีมีเก๋เจ้ากูเปียวยามาอะคัดจองนี่เด้มีเก๋จีซ้องตั้วติจองเปียวเต้ไม่เปียวเต้ตูฉ่ายซานี่เด้ โทเซยันซวยเองก็เหม่หมองจ่อยใส่ไม่ใช่สว่าไม่ไปไล่เพียงเด้เฮ้ยเปียวเลยหวันเทิงชูไม่ตัดตาหรอบ้ามีเก๋เหยจางกูเปียวเปียเหยนี่ยันฉิไล่เด้จนเอาอเทมล้วยบ่าเนี่ยเปียจนเอาเนี่ยเมกหวันเทิงชูลูกขอบ่าเลยซาติกะเตียวปีมาบะกะบ่าลงเก๋เนี่ยตองละกะเค้าเนี่ยมีเนี่ยเต้กันหน่อยอย่าเนี่ยมาตุ้ยเก๋เลยตูอ่ะเค้าเนี่ยเอาตุ้ยอย่างชาบ่าลูกมาลูกจนเอาลาเก๋ล่ะบ่า วันที่ชัวร์ส่วนเอริสกาลีกูรอมึงกูบาดาพี่มาเปลี่ยวไปเตี้ยวบาดาพี่เปลี่ยวสุดเลยเด้ยันสุดเองเดียวตู่เปลี่ยวเลยเตี้ยวสกาลีกูน่าเลยภาษีหูยเลยชินเนี่ยมาใจกาสุดดังในมีเด้ตู่ตัวเลยไม่เหมียวเลยเมย์ยันสุดเองมาตู่เปลี่ยวเลยเตี้ยวสกาลีกูน่าเลยยังเดมกาเบตู่มากูรังกาเลยตู่กูเตี้ยวรูปเป็นเปลี่ยนเปลี่ยวเลยเด้อ๋อชิงอ่ะจะมาไม่มาเลยลูกจะมาเอาลาชาลากูเข้าไปเลยลงเกเรต้องน่าละก็เต้กันหน่อยอะไรมาขมย่าม
Mẹ ấy mẹ lại cháu ấy mới mới vào về. Đồ chê chê ngạ, mong nó mau đi bà, yên suy anh ấy. Chị mà, xin bà đi sắp cho nè lẹ. Chị mà bà mà nắm lại bà là. Mẹ ấy mẹ à, cháu ấy mới mới xin bà lưu cho nè bà. Bên này là bị chị mà mẹ à, xin mẹ phía mà lẹ. Xin bà là chị mà nó bắt khu mà nắm lại bù. Tất xây là cháu nè nè lì chênh phía bà là bà. Thì cháu nè bắt tay bì, khi mẹ cháu xin bà chênh lù bà. Cáu mì lì bà xì áp cho bà. Thà bì mẹ đồ cháu bì áp cho bà. Idrin, Wan Teng Shu ga, tu mi ken ga, tu go pyan pyo kae tei dai, amma kan thana go, de mya ri win tai ti chein ma sa bi, o thai thai ga, kli chin le twa ti chein thi, a phit pyet rui go a sa ma a song, pyan le pyo pya lai li yo de. Yan Sue Eng ga, tu pyo ta mya go, nyain tae soa na thong ni de. Tho sein, Wan Teng Shu ga, chaw ma bo le tha de tha go thop pya lai de. Mat mi de ma hou la, ho ra ga, mi mi Yan Shu yu ye tha. Ae di naw, ai the ma, saibati ta khong go le thop pya lai de. Horaga, Mimi ya Sabidi, how damn hola. Huan Tishu, that the Tauta, Solan Sapi, Shimbiaya, Shian Sue Emma, Yongji Lekan Toya Liore. Duma, count the checko, Nabiabi. Shimbiora, the my Yongji Babishi. Tane, Mimigo, a coupe male. Do ye, Mimia, take an aya lima, Guelon Doga Babi Gray. Huan Tishu got so nesa Piosu Lide, Eddie's Gago, Zayareka, Shian Sue Emma, the Gulo, Loka Toya Liore. Eh? Shimbabio Lide? Hobari, yes, eh? Mimia, they can aya lema, quelon doisa babi. Daha tekeba. Mimio, do no net hide nia, nakura lepia bame. When they shoot the out, Eddie's garrigo, so neat jigwe swapi, a medicate pure so neat in pita, yes, eh, nali lekalaya chibi.
ตูมาสวยชาวเดียมีบากูทันชากาเต้แทนสวางูจุ้ยไล่ลีโรเลยปริตจิคือนาเซนิอาเรสแลงการโรสายตุติอาอิตาทาเรแกนดายาเทวิสุเรไตวิทุสแลงลีกูนาเซนิอาราเบผิดปาเรชิงสแลปิโรเลสิ้นวินซาพวยาสแลงลีเยอปาย6เยตินซามุกูนาเซนเปโบปริตจิโกไผกอไลปยาซิดินีเยตินซามุรีโกจิชูอาปิเกจาเรตูติอาฉินซีไตโกเจซูตุติชูบาเรตายาเปชวยเนเนเยลีรีโกกุซีกุซีปายไซนไนจาบาซิชิง